တော့ဟာလူတွေကြည့်တဲ့အခါမှာအယံချမ်းသာတယ်ဆိုပေမဲ့တဲ့ဘုရားသခင်ရဲ့ရှေ့မှာအယံဆင်းရဲတယ်ဘာလို့လဲသူတို့လုပ်တဲ့အရာတွေကဝိညာဉ်ရေးရတယ်သက်ဆိုင်ဒီကနေ့ FPCM ကနေပြီးတော့ပြောနေတယ်ခုနကတော့ဆရာကြီးကနေဥဆောင်ပြီးတော့မှအသင်းတော်တွေထောင်ဖို့သာသနာပြုတွေစီလို့ဖို့အေဝံဂေလိသတင်းကောင်းတွေပြောဖို့ဒီအရာတွေအားလုံးဟာဝိညာဉ်နဲ့ဆိုင်တဲ့အရာဖြစ်ပြီးတော့မှလောကအတိုင်းအတာနဲ့တော့ဒီအသင်းတော်ဟာသေးတယ်လို့ပြောတယ်ခုနကတော့တချင်းဆိုရင်းနဲ့ဆင်ရမဆန့်တော့အဲ့တော့ဒီနှစ်2026မှာဆူတောင်းရမယ့်ချက်ကဘုရားသခင်ဒီတက်ကြီးတဲ့အစာအုပ်ကိုပေးပါလို့ဆူတောင်းရမယ့်အချက်ထဲမှာထည့်ရမယ်လို့ကျွန်တော်ထင်တယ်အာမင်ဘာလို့လဲဆိုတော့မဆန့်တော့ဘူးနော်ဆိုတော့လောကအတိုင်းအတာအနေနဲ့ကျွန်တော်တို့ကြည့်တဲ့အခါမှာမြင်ရတဲ့အရာတွေကိုကြည့်ပြီးတော့ကျွန်တော်တို့ကချမ်းသာတယ်ဆင်းရဲတယ်လို့ပြောပေမဲ့ဘုရားသခင်မြင်တဲ့အမြင်ကမတူပါဘူးဝိညာဉ်ရေးအတွက်သင်လုပ်သမျှသူများအတွက်ပေးဆက်သမျှအားလုံးဟာတင့်ရဲ့ကောင်းကင်ဘဏ္ဍာစီးပူးနေတာဖြစ်တယ်ဆိုတာနားလည်ထားပါဖြစ်မယုံကြည်သူလည်းတင်ရင်ဘာမှမပါပဲတကြူကြမှာပဲယုံကြည်သူလည်းတင်ရင်ဘာမှမယူသွားပဲနဲ့တကြူရမှာပဲဒါပေမဲ့ဘာကွာလဲတဲ့မယုံကြည်သူတွေကယူသွားလို့လည်းမရဘူးကြူဖို့လည်းမရကျွန်တော်တို့ကယူသွားလို့မရတော့ညာလည်းပဲကောင်းကင်ဘဏ္ဍာကိုကြူဖို့လို့ရတယ်ရရှင်နာမတော့ဘုန်းကြီးပါစေဒါကြောင့်မလို့တမန်ကျမ်းစာမှာပြောတာတန်ချင်းပိုးရွာတခိုးဖြစ်စည်းရနေရမှာတဲ့တင်တို့ရဲ့ဘဏ္ဍာကိုမစည်းဘူးနဲ့တဲ့တန်ချင်းပိုးရွာတခိုးမဖြစ်စည်းနိုင်တဲ့ကောင်းကင်မှာတင်းရဲ့ဘဏ္ဍာကိုစည်းဘူးပါတင်ကိုယ်တိုင်ယူသွားလို့မရတော့ညာတစ်ပိုင်ဆိုင်မှုအားလုံးကိုကောင်းကင်ကိုကြိုပို့ထားလို့ရတယ်တင်းကိုဘုရားကောင်းချီးပေးတဲ့အရာတွေသာသနာလုပ်ငန်းအတွက်ပါဝင်ပြီးတော့မှတင်းကကြိုပို့ထားလို့ရတယ်တင်းကိုဘုရားပေးတဲ့သားနဲ့သမီးကိုယေရှုကိုယုံကြည်လာအောင်ဧဝံဂေလိသတင်းကောင်းပြောပြီးတော့မှကောင်းကင်ကိုကြိုပို့ပြီးတော့သက်စာတော်စည်ရဲမှာကြိုးထည့်ထားလို့ရတယ်တင်းတည်သွားရင်တင်းသားသမီးခေါ်ပါလို့ရတယ်ဒါပေမဲ့တင်းကြိုပို့ထားလို့ရတယ်အဲ့လောက်ဒီကောင်းတဲ့အခွင့်အရေးမျိုးကိုပေးတဲ့မွေးနေ့ရှင်ယေရှုဘုရားသူရဲ့နာမတော်ဒါဘုန်းကြီးလည်းမင်္ဂလာရှိပါစေ။အဲ့ဒါလို့ဒီနေ့ကျွန်တော်တို့ခရစ်စမတ်ကျေးဇူးတော်ချီးမွမ်းဖို့လာတဲ့အခါမှာနားစဖွက်၌ရှိသောသူငယ်တော်ယေရှုပဲမဟုတ်ဘူး။ခမဲရလက်ရဖမှာထိုင်နေတဲ့ယေရှုကိုသတိရပြီးတော့မှအဲ့ဒီယေရှုဘုရားဟာစုပေးတံပေးတတ်တဲ့ဘုရားမျိုးလည်းဖြစ်တယ်။ငါယုံကြည်သူတယောက်အနေနဲ့သူ့စကားကိုနားထောင်ပြီးသူခိုင်းသမျှအားလုံးကိုလုပ်ပြီးတော့တနေ့သူနဲ့တွေ့တဲ့အခါကျလို့ရှိရင်ကိုရောလောကမှာကိုရောသားကိုခိုင်းတယ်လို့သမီးကိုခိုင်းတယ်လို့ပြီးပါပြီလို့ပြောနိုင်တယ်ဖြစ်ဖို့လိုတယ်ဒီနေ့2025ရဲ့ခရစ်စမတ်လက်ဆောင်နေနဲ့ကျွန်တော်တို့ဒီကနေ့ဖတ်လိုက်တဲ့ကျမ်းပိုက်လေးဟာတခိုးဟာတက်ချင်းခိုးခြင်းဖြစ်စီခြင်းကလာတယ်ကျွန်တော်တို့ကယ်တင်တဲ့ကယ်ရှင်မေရှိယဟာကျွန်တော်တို့ကိုအသက်ပေးရုံပဲလာတာမဟုတ်ဘဲနဲ့အသက်ပေးရုံတသက်မဟုတ်ဘဲနဲ့အသက်နဲ့ကျွယ်ဝစေတယ်ထာဝရအသက်နဲ့ပြည့်စုံစေဖို့ရတဲ့လာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘုရားတခင်ကြီးမားတဲ့လက်ဆောင်ကိုလက်ခံရရှိပြီးတော့မှအိမ်ပြန်သွားတဲ့သူရောက်စီနိုင်ဖြစ်ဖို့ရအားလုံးပေါ်မှာ Passion Christmas ကောင်းကြီးပြပါစေ။